တနင်္သာရီတိုင်းဒေသကြီးလောင်းလုံးမြို့ပေါ်မှာဒီနေ့ဩဂတ်စ်လ၈ရက်နေ့မှာကျရောက်တဲ့35နှစ်ပြည့်ရှစ်လေးလုံးအထိမ်းမှတ်ဆန္ဒထုတ်ဖော်မှုလာစစ်တဲ့စစ်ကောင်စီတပ်တိုက်ခိုက်ခံခဲ့ရတယ်လို့ဒဝဲမြို့ပြပျောက်ကြားတပ်ဖွဲ့စီကနေသိရပါတယ်ဒီနေ့မနက်9နာရီခွဲအချိန်ကလောင်းလုံးမြို့ပေါ်မိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနယုံနေရှိညောင်မင်းကြီးလမ်းဆောင်မှာတဝဲမြို့ပြပျောက်ကြားတပ်ဖွဲ့တဝဲပကဖနဲ့ DDT တပ်ခွဲ3ပူးပေါင်းတပ်ခွဲကလမ်းမထက်ရှစ်လေးလုံးစာရေးပြီးကားတ aya ဟောင်းတွေကိုမီးရှို့ခဲ့တာပါအဲ့ဒီဖြစ်စဉ်အပေါ်လောင်းလုံးမြို့ပေါ်ကနေကင်းလှည့်လာတဲ့စစ်ကောင်စီတပ်ကား2စီးကိုဒေသကာကွယ်ရေးပူးပေါင်းတပ်ခွဲကအသင့်ဆောင်ဆိုင်ပြီးပြစ်ခတ်မိုင်းဆွဲတိုက်ခိုက်ခဲ့တာပါမိုင်းဆွဲပစ်ခတ်မှုဖြစ်စဉ်ကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်မှု9မိနစ်နီးပါးကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိနိုင်ပေမဲ့မြေပြင်အခြေအနေအသေးစိတ်ကိုဆက်လက်စုံစမ်းနေတယ်လို့ဆိုပါတယ်အခုပစ်ခတ်မှုဖြစ်စဉ်ဟာဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကသာလှုပ်ဆောင်နေတာဖြစ်ပြီးမိဘပြည်သူတွေအပါအဝင်တပိတ်အဖွဲ့တွေနဲ့လုံးဝမသက်ဆိုင်ကြောင်းဒဝဲမြို့ပြပျောက်ကြားတပ်ဖွဲ့ကပူးရဲကြေညာချက်ထုတ်ပြန်ထားပါတယ်တိုက်ခိုက်ခံရတဲ့ဖြစ်စဉ်အပေါ်စစ်ကောင်စီတပ်ကစစ်ကူထပ်မံရောက်ရှိလာပြီးလမ်းသွာလမ်းလာပြည်သူတွေကိုပိတ်ဆို့စစ်ဆေးတာအပြင်တနက်ရန်တမ်းပစ်ခတ်မှုတွေလည်းလှုပ်ဆောင်ခဲ့တယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေအရသိရပါဗျ